အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ပန်စုသူနီးပညာ channel ရဲ့နေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လည်မျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်ဒီကိုယ့်ရဲ့ဖုန်းထဲက message တွေဖုန်းပြောထားတဲ့ call တွေပြီးလို့ရှင် Viber Telegram Instagram Messenger ဘာညာမလို့အစားရှိတဲ့အဲ့လိုတဲကဖြတ်လိုက်တဲ့စာတွေကိုကျွန်တော်ပြန်ကြည့်တဲ့နီးပေါ့နော်ကိုယ့်ချစ်သူဖုန်းဆိုလို့ရှင်လည်းကိုယ့်ချစ်သူဖုန်းအဲ့ဒါမျိုးဖြတ်လိုက်လို့ရှင်လည်းကိုယ်ကပြန်ကြည့်လို့ရတယ်ပေါ့နော်အဲ့နီးလေးပေါ့နော်အဲ့ဒါလေးကကျွန်တော်အရင်တစ်ခေါက်တုန်းကတော့ကျွန်တော်ဒီဖုန်းစတင်နေရနေပေါ့နော်တူတူကြည့်ရနီးပေါ့နော်ကြည့်ရနီးပြပေးခဲ့တယ်ဒါပေမဲ့ဘာလို့ခက်ခဲဖြစ်လဲဆိုတော့အဲ့ setting လေးကဖုန်းတိုင်းမပါဘူးဖြစ်နေတယ်ပေါ့နော်တချို့ပါတယ်ဖုန်းတွေပါတယ်ကျွန်တော်ဖုန်းဆိုလို့ရှိရင်ပါတယ်ပေါ့နော်အဲ့ကောင်လေးကို on ထားမယ်အဲ့ဒီကတော့ notification history ခေါ်တာပေါ့နော် setting ထဲမှာပါတယ်တချို့ဖုန်းတွေပါတယ်အဲ့ကောင်လေးပါတော့အဲ့ဒါလေးကို on ထားလို့ရှိရင်ကျွန်တော်ပြန်ကြည့်လို့ရပေါ့နော်ဖြတ်လိုက်မိလည်းပြန်ကြည့်လို့ရတယ်ဒါပေမဲ့တချို့ဖုန်းတွေကပြန်ကြည့်လို့မရဘူးမပါဘူးလို့ဒါတော်တော်များများလေးကကျွန်တော်လာပြောလို့မလို့အဲ့ဒါကြောင့်မလို့ကျွန်တော်အဲ့လိုမပါတဲ့လူတွေအတွက်ကျွန်တော် software ကောင်းလေးပေါ့နော် software လေးနဲ့မိတ်ဆက်ပေးမယ်အဲ့ software လေးနဲ့အသုံးပြုတဲ့နည်းလေးပေါ့နော်တော်တော်လေးမိုက်တယ်ပေါ့နော်ကိုဖုံးမှာပဲအုံုံကိုချစ်သူဖုံးမှာပဲထည့်ထားတာပေါ့နော်အဲလိုအပ်တဲ့ချိန်သုံးလို့ရပါပေါ့နော်ပြောမယ်ဆိုလို့ရှင်တော့ကျွန်တော်ကိုဖုံးမှာထည့်ထားမယ်ဆိုလည်းကျွန်တော်ဒီတနေကုန်ပြောထားတဲ့ call တွေပေါ့နော် call တွေကိုကျွန်တော်ပြန်ဖြတ်ပလိုက်ရင်လည်းပြန်ကြည့်လို့ရတယ်ကိုချစ်သူဆိုလည်းသူဖုံးယူပြီးအဲ့ဒါလေးဝင်ကြည့်လိုက်ရင်သူကတနေကုန်ဖုံးနေပြောထားတယ်ဒါပေမဲ့ဖြတ်ပြစ်ထားပြီးဆိုလို့ရှင်လည်းပြန်ပြောထားတယ်မှတ်တမ်းပြန်ကြည့်လို့ရတယ် message လည်းအဲ့လိုပဲပေါ့နော်တခြားသူတွေနဲ့ကြူထတာတို့ပေါ့ညာတို့ပေါ့နော်အဲ့ဒါမျိုးပြောထားတယ်ပြောထားပြီးပြန်ဖြတ်ထားတယ်ဆိုလို့ရှင်လည်းကိုကပြန်ဝင်ကြည့်လို့ရတယ်ဒါမှမဟုတ်လည်းကိုဖုံးနဲ့ကိုဆိုလည်းကိုက message တွေပါပေါ့နော်တကူကအဲ့လိုဖြတ်လိုက်တယ်ဖြတ်ပြီးကမှမေးမေးရောဖြတ်လိုက်တယ်ဒါပေမဲ့အဲ့လိုပြီးကြမှာပြန်ယူခြင်းတယ်ဆိုလို့ရှင်လည်းဒါပြန်ယူလို့ရတယ်အဲ့လိုပဲ message ရောတခြားဟာတွေတော်တော်များများလေးကိုပါတယ်ပေါ့နော်message တွေရောပြီးလို့ရှင်တော့ဒီ Viber Messenger Telegram Instagram အစားရှိတာပေါ့နော် social media ဘိုင်းတွေရောတော်တော်များများပေါ့နော်အဓိကတော့ notify တက်တယ်ဟာမှန်တယ်များတော်တော်များများကိုရတယ်ပေါ့နော်အဲ့တော့ကြာ setting နဲ့မှာပြုလုပ်တဲ့နေရာကျွန်တော်ပြထားပြီပေါ့နော်အဲ့တော့ဒီ original ပါတဲ့ setting နဲ့မှာပြုလုပ်တဲ့နေရာပြထားပြီပြီဒါပေမဲ့အဲ့ဒါဖုန်းတိုင်းမပါဘူးပေါ့နော်ပါတဲ့ဖုန်းတွေလည်းပါတယ်ပေါ့နော်ပြန်ကြည့်ကြပေါ့နော်ကျွန်တော်အရင်ဗီဒီယိုလေးမှာတင်ထားတယ်အဲ့ဒါတော့ကြည့်ကြပေါ့နော်အခုကတော့ကျွန်တော် software လေးနဲ့အသုံးပြုတဲ့နေလေးကိုပြပေးပေးပေါ့နော်ဖုန်း setting ကနေတော့မပြတော့ဘူးပေါ့နော်လူတိုင်းမပါလို့အဲ့တော့ software အသုံးပြုတဲ့နေလေးပြပေးမယ်အဲ့တော့လိုအပ်တဲ့ software လေးဒေါင်းမယ်ဆိုတော့ကျွန်တော်အဲ့တော့ကျွန်တော် Play Store ထဲသွားလိုက်မယ် Play Store ထဲသွားပြီးကမှဒီမှာ Subscribe လေးမှာရိုက်ရှာလိုက်ပါတော့ရိုက်ရှာလိုက်မယ် Notification History လို့ရိုက်ရှာလိုက်မယ်နော်ကျွန်တော် Notification History ဆိုပြီးမှကျွန်တော်တစ်ချက်ရိုက်ရှာလိုက်မယ်ဒီ software လေးကို download ဆွဲခြင်းနဲ့ဆိုလို့ရှင်လဲအဲဒီကျွန်တော်ဒီ setting ထဲမှာ sorry ကျွန်တော်ဒီ Play Store မှာသွားဆိုပါတော့အဲဒါကလို့ဆွဲလို့မရလို့ရှင်လဲကျွန်တော်ဒီ link လေးချပေးတာမယ် link လေးကတော့ကျွန်တော် Telegram မှာအဲတင်ထားတဲ့အရာလေး link လေးပေါ့နော်အဲ့မှာ Telegram မှာသွားဒေါင်းပေါ့နော် Telegram မှာသွားဒေါင်းလို့ရှင်လဲအဆင်ပြေတယ်ပေါ့နော်အဲ့ဒီ software လေးဖြစ်ပါတယ် notification history log ဆိုတဲ့အရာလေးပေါ့နော်အဲ့ကောင်လေးပေါ့နော်အဲ့ဒါလေးကိုကျွန်တော် install တင်လိုက်ပေါ့နော်ကျွန်တော် install တင်ထားပြီးသားဖြစ်ပါတယ်အဲ့ software လေးပေါ့နော်အဲ့ software လေးကောင်းတယ်ပေါ့နော်အဲ့ဒါလေးဟုတ်ဖြစ်ပါတယ်အဲ့တော့အဲ့ဒါလေး install တင်ပြီးပြန်ထွက်လိုက်ပေါ့နော်ထွက်ပြီးကမှကျွန်တော်အသုံးပြုတဲ့နည်းလေးပြပေးပေါ့နော်ဒီကောင်လေးဖြစ်ပါတယ် notification history ဆိုတဲ့လေးပေါ့နော်အဲ့တော့အဲ့ဒါလေးဒေါင်းပြီဒီကောင်လေးကတော့ကိုသိကျင်တဲ့ဖုန်းထဲမှာထည့်တာမဟုတ်တော့ကိုဖုန်းနဲ့ကိုထည့်တာပြီးကမှကျွန်တော်ဖွင့်ထားမယ်ဆိုလို့ရှိရင် on ထားမယ်ဆိုလို့ရှိရင်လည်းတစ်ချိန်ချိန်ပေါင်းတော့ကိုကအဲ့လိုပြန်ဖြတ်လိုက်မိတာတွေပါပြန်ယူကျင်တာမျိုးတို့ပါပြန်ကြည့်လို့ရတယ်ကိုချစ်သူဖုန်းမှာထည့်တာလည်းသူတို့ဖြတ်ပြီးသားတွေသူတို့ဖုန်းမဲ့ယူကြည့်ရမှာတော့ယူကမှအဲ့ software ထဲဝင်စစ်ရမှာပဲပေါ့နော်ကိုဖုန်းကနေသူတို့ဖြတ်လိုက်တာတွေကိုဖုန်းကနေကြည့်ကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့3965114လုံးနဲ့ Viber ဟိုင်းငယ်ပေါ့နော်သူတို့ဒီအချက်လက်တွေသိတဲ့နည်းလေးရှိကြပေါ့နော်ဒါလေးရတော့သူဖုန်းနဲ့ထည့်မယ်ထည့်ပြီးကမှသူတို့ဖုန်းထည့်တယ်ကိုဖုန်းထည့်တယ်မလို့လိုအပ်တဲ့နေရာသုံးပါတော့အဲ့တော့ကျွန်တော်တစ်ချက်ဝင်လိုက်မယ်ဝင်ပြီးခဏလေးဆောင်ပါတော့အဝိုင်းလေးလေးနေအလုံးလုံးနေပါတော့အဲ့တော့ကျွန်တော်ဒါမျိုးလေးပေါ်လာပြီလို့ရှိရင်အောက်ကဟာလေးနှိပ်လိုက်ပါတော့ကျွန်တော်ဖရီးသုံးမှဖြစ်တယ်အောက်ကဟာလေးနှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာနှိပ်ဆိုဒီမှာကြော်တဲ့ဟာလေးပါတော့အဲ့ဒါလေးနေတစ်ချက်ချင်းနှိပ်မယ်ကျွန်တော်ကြော်မယ်ပြီးရင်ဒါမျိုးလေးပေါ်လာပြီဆိုလို့ချင်းကျွန်တော်ဒီမှာ anniversary ဆိုတာပေါ့နော်ဒီမှာဒီကောင်လေးကိုတစ်ချက်နှိပ်လိုက်မယ်ပါမရှင်နှိပ်ခိုင်းတာပေါ့နော်ပါမရှင်အဲ့တော့အဲ့ဒါလေးဒီထက်ရောက်လိုက်သေးတယ်ဒီမှာ notification history ဆိုတာလေးကိုကျွန်တော် on ထားဖို့လိုတယ်ပေါ့နော်အဲ့ဒါတစ်ချက်နှိပ်မယ်နှိပ်ပြီးကမှဒီမှာကျွန်တော်ဒီမှာဒါလေး allowance ဆိုတာလေးကိုကျွန်တော် on ထားလိုက်ပြီးလို့ချင်း allowance ဆိုတာလေးနှိပ်လိုက်ပေါ့နော်အဲ့ဒါလေးကိုကျွန်တော် on ထားဖို့လိုတယ်ပေါ့နော်ဒီကောင်လေးကပြောချင်တာတကူကဒီကောင်လေး on ထားပြီးနောက်ပိုင်းဖြတ်လိုက်တဲ့ဟာတွေပဲကြည့်လို့ရမှာနော်အခုအရင်တော့ကပေကပားတွေတော့ရမှာမဟုတ်ဘူးနော်ဟိုနေ့ကဆိုကျွန်တော်တယောက်မေးထားတယ်သူက Viber ပေါ့နော်သူဟိုလွန်ခဲ့တဲ့၄-၅နှစ်လောက်ကပေါ့နော်2000
22 ลောက်กะทีนะบ่เนาะไอ้ลောက်กะหาดิโหดะดูเปลี่ยนโหลจินโหลย่าละโหลเมถ่าบ่เนาะอะหลောက်กะเอามาย่าနိုင်บ่เนาะกูแลดาดีซอฟต์แวร์แท็บบีนอกป้ายหาเวย่าแม่บ่เนาะอะยังหาดิรอเปลี่ยนย่ามาหมู่บ่าวเออดาโหเลออนพี่ดาซอเชิงจอเปลี่ยนถั่วแม่เปลี่ยนถั่วไล่บ่เนาะเปลี่ยนถั่วพี่โหลเชิงจอดิบากอนติเนียวซอเลนี่ไล่แม่ ပြီးလို့ရှင်အလောင်းဆိုပြီးနှိပ်လိုက်ပါတော့ဒါဆိုတော့ကျွန်တော်ပြုလုပ်တဲ့ဟာပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ကျွန်တော်ဝင်ကြည့်ခြင်းလို့ရှင်ဒီမှာပေါ့နော်ဒီကောင်လေးဒါလေးပေါ့နော်ထုတ်ချောင်းလေးလာပါလေအဲ့ကောင်လေးနှိပ်ကမှာကျွန်တော်ဝင်ကြည့်ရုံပဲပေါ့နော်ဒီမှာဘာမှမရှိသေးလို့ပေါ့နော်ဘာမှမရှိသေးလို့အဲ့တော့ကျွန်တော်တစ်ချက်ပြန်ထွက်ကမှာစမ်းကြည့်မယ်ပေါ့နော်အဲ
အဲကျွန်တော်ဘေးရင်ဆစ်လိုက်မှာပေါ့နော်ဘေးဆစ်လိုက်လို့ချင်းမက်ဆစ်ဝင်မယ်အဲဝင်တဲ့မက်ဆစ်တွေကိုကျွန်တော်ဖြတ်မှာပေါ့နော်ဖြတ်ပြီးကမှတကယ်ရမရဆိုတာကြည့်ပေးမှာပေါ့နော်အဲမက်ဆစ်တွေကကျွန်တော်တခြားတွေတော့စမ်းမပြတော့ပေါ့နော်ဒီကောင်းလေးကရတယ်ပေါ့နော်ရတယ်တခြားတော့စမ်းမပြတော့ကျွန်တော်မက်ဆစ်တွေပဲစမ်းပြပေးမှာပေါ့နော်အဲတော့ကျွန်တော်မက်ဆစ်ကတော့ဝင်လာပြီဒီမှာမက်ဆစ်ဝင်လာပြီပေါ့နော်ကြည့်လိုက်ပေါ့နော်ဒီမှာဒီမက်ဆစ်လေးဖြစ်ပါတယ်ဒီမှာကြည့်လိုက်နော်ဒီမှာ7 နာရီ26မိနစ်ကဝင်ထလာအဲ့မက်ဆေ့လေးကိုကျွန်တော်တစ်ချက်ဖြတ်လိုက်မှာပေါ့နော်ဖြတ်လိုက်မှာပြတ်သွားပြီပြတ်သွားပြီဆိုတော့ကျွန်တော်ပြန်ထွက်လိုက်မှာပေါ့နော်ပြန်ထွက်ပြီကမှကျွန်တော်ဒီ notification history ရဲ့သွားကြည့်လိုက်မှာဒီဘက်မှာပြတ်သွားပြီပေါ့နော်ဒါမှမဟုတ်ကျွန်တော်ဒီထက်သွားကြည့်လိုက်မှာဒါမျိုးလေးပေါ်လာလို့ရှင်တော့ချက်ချေကလေးနှိပ်လိုက်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာသွားကြည့်လိုက်မှာဒီကောင်လေးနှိပ်ပြီးကြည့်လိုက်မှာပေါ့နော်အဲဒီမှာ message ရောက်နေတွေ့လားဟိုမှာကတော့ကျွန်တော်ဖြတ်ပြီးသွားပြီပေါ့နော်ဟိုမှာကဖြတ်ပြီးသွားပြီဒါမဲ့ဒီမှာကြံခဲ့တယ်ပေါ့နော်တွေ့လားဒီမှာပေါ့နော်စွမ်းနာ message လေးပေါ့နော်ဒီမှာဒါလေးပဲဖြစ်ပါတယ်ကျွန်တော်ပြီးလို့ရှိရင်နောက်ထပ်ပို့သေးကြတော့အောင်ကျွန်တော်နောက်ထပ် message တစ်ခါထပ်ဆန်းပြပေးဦးမယ်နော်အဲ့တော့ကျွန်တော်နောက်ထပ်ဖုန်းတစ်လုံးနဲ့ပေါ့နော်ကျွန်တော် message ဒီမှာပို့တယ် message ပို့တာနှစ်ဆောင်ရှိရပေါ့နော်ဒီမှာနောက်ထပ်ဖုန်းတစ်လုံးနဲ့ကျွန်တော်ပို့သေးကြတော့အောင်ထပ်ဆန်းခြင်းလို့ဒီမှာ message ပို့ထားတယ်ဒီမှာနှစ်ခုပေါ့နော်ဒီမှာ6240ဆိုတဲ့ဟာပေါ့နော်ဒီမှာ high ဦးလေးဆိုတဲ့ဟာပေါ့နော်အဲ့မှာဒီမှာ high ဦးလေးဆိုတာပေါ့နော်အဲ့ဒါအဲ့နှစ်ခုလုံးကျွန်တော်ဖြတ်ပြမယ်ပေါ့နော်ဒီမှာနှစ်ခုလုံးကျွန်တော် high ဦးလေးဆိုတာကိုကျွန်တော်တကျဖြတ်လိုက်မယ်ဖြတ်လိုက်ပြီဗျာဖြတ်လိုက်ပြီလို့ချင်းကျွန်တော်ပြန်ဝင်ကြည့်လိုက်ပေါ့နော်ရှိတော့မရှိတော့ပေါ့နော်ဖြတ်လိုက်ပြီဆို high ဦးလေးဆိုတာကိုကျွန်တော်ဖြတ်လိုက်ပြီဆိုတော့ကျွန်တော်ဟိုမှာတွားကြည့်မယ်ပေါ့နော်ဒီ notification history မှာကျွန်တော်တွားကြည့်လိုက်မယ်ဆိုတော့ high ဦးလေးဆိုတာရှိမရှိပေါ့နော်အဲ့တကျဝင်မယ်ဝင်ပြီးခဏလေးဆောင်မနော်အဝိုင်းလေးလေးဒါကျွန်တော်ခဏလေးဆောင်မယ်အဲဒါမျိုးလေးပေါ်လာလို့ရှင်တော့သူကပရီးမီယံဒီပိုင်းဝယ်ခိုင်းတာပေါ့နော်ကျွန်တော်မဝယ်တော့ဘူးပေါ့နော်ကျွန်တော်ကတော့ဒီမှာ free ပဲသုံးမှဖြစ်တယ်လေကျွန်တော်အပေါ်ချက်ချေကလေးချက်နေလိုက်ပေါ့နော်အဲဒါမျိုးလေးပေါ်လာပြီဆိုလို့ရှင်ထုံးစံအတိုင်းပဲကျွန်တော်ဒီဘက်ကဟာလေးပေါ့နော်ဒီကောင်လေးပေါ့နော်စတင်နေပါတယ်မချိန်တော့ပေါ့နော်ဒီကျွန်တော်တန်းမယ်ဝင်ကြည့်မယ်ဒီကောင်လေးတစ်ချက်နေလိုက်မယ်အဲနှိပ်လိုက်လို့ချင်းဥမာ message ပေါ့နော် message ကရောက်နေဦးလေးဆိုတဲ့ဟာတွေပေါ့နော်ဒီမှာ Facebook ကဝင်နေတဲ့ဟာတွေပါကျွန်တော်ဒီမှာရောက်နေပေါ့နော်ဒီမှာ Facebook တို့အဲကိုယ် KB တို့ဒီမှာငွေလက်ခံရရှိပါသေးဆိုတော့ KB တွေရစားရောက်နေအကုန်လုံးပေါ့နော်သူကတော့ဒါလုံးဝသူကပြောမှဆို notification နဲ့လောက်တော့ပေါ့နော်သူဖုန်းပေါ်မှာ notify တက်တဲ့ဟာတွေအကုန်ရောက်တာပေါ့နော်ဒါမှဆောနာ KB ကဒီမှာကျွန်တော် notify ဝင်လာတာငွေလွှဲလိုက်ငွေလက်ခံတဲ့ဟာတွေပါကျွန်တော်ရောက်လာပေါ့ဒီမှာငွေလက်ခံရရှိပါသေးဆိုတော့ဒီမှာ KB ဟာတွေပါရောက်လာတယ်ဆောနာကျွန်တော်ဖြတ်လိုက်တဲ့ဟာတွေပါကြည့်လိုက်ပေါ့နော်ဒီမှာ high ဦးလေးဆိုတာပေါ့နော်ဒီမှာဖုန်းနံပါတ်နဲ့အတိအကျပဲပေါ့နော်တော်တော်လေးကောင်းတဲ့ software လို့လည်းပြောလို့ရပါပေါ့နော်ဒါပေမဲ့ဟိုတချို့ဒီ original ပါတဲ့သူတွေကတော့ software သုံးစရာမလိုဘူးပေါ့နော်ဒါမပါတဲ့သူလေးတွေအတွက်ဒါပြန်မျှဝေပေးတာဖြစ်ပါတယ်တချို့ကြာဒီ notification history ဆိုတာသူတို့ဖုန်းမှာမပါဘူးတဲ့မပါတော့ကြာမပါတဲ့လူလေးတွေအတွက်ဒီ software လေးမျှဝေပေးတာဖြစ်ပါတယ်တော်တော်လေးကောင်းတဲ့ software လေးပေါ့နော်ကျွန်တော်ဖြတ်လိုက်တာတော့ပြန်ကြည့်လို့ရတယ် KB ကငွေလက်ခံရရှိတာတွေကစားကျွန်တော်ရောက်တယ်ပေါ့နော်သူက notify နဲ့အလုပ်လုပ်တာပေါ့နော်note နဲ့အလုပ်လုပ်တာဖြစ်ပါတယ်ကျွန်တော် KB ရဲ့ငွေလက်ခံရရှိကြတယ်ရောရောက်တယ်ပေါ့နော်အဲ့တော့တခြားဒီ message တင်မကအောင်เนาะကျွန်တော်ကမမျှဝေပြီးတော့ပေါ့နော်တခြားဟာတွေ note တက်တဲ့ဟာအကုန်လုံးရောက်တယ်เนาะအဲ messenger ရော telegram instagram viber အစရှိတာကျွန်တော်စမ်းမပြတော့တာပေါ့နော်တခြားအဲ့ note တက်တာမှန်သမျှတွေအကုန်လုံးရောက်မှာဖြစ်ပါတယ်အဲ့တော့ software လေးကိုကျွန်တော်ဒေါင်းမယ်ဆိုလို့ရှင်เนาะကျွန်တော် telegram link လေးတော့ထားပေးထားမယ်အဲ့မှာ telegram မှာဝင်ဒေါင်းရင်ဒေါင်းမဒေါင်းလဲ play store မှာ notification history ဆိုပြီးမှရရှာပြီးဒေါင်းလဲရပါတယ်ဒီလောက်ဆိုတော့ကျွန်တော်မိတ်ဆွေအဆင်ပြေမယ်ထင်ပါတယ်နောက်ထပ်သိကျင်တာလေးရှိရင် comment မှာရေးသွားပေးပါအားလုံးကျေးဇူးတင်ပါတယ်